Hello everyone, welcome back to Grade 7 English, Unit 6, Lesson 2 on page 54. Can you see these three pictures on my slide? What do you think they are related to? That's right, driving. So when you're going on the road, do you see the traffic lights? Yes, you have to follow the traffic lights, right? Otherwise, what's going to happen? You might have an accident. Very good. And can you see the stop sign? And how about the sign on the far right? It says, slow down, right? Okay, so what do you think today's topic is going to be about? Can you guess? အဲ့တော့တာတို့သမီးတို့ teacher ရဲ့ဒီ slide လေးပေါ်မှာတွေ့တဲ့ဓာတ်ပုံတွေကိုနော်ကြည့်ပြီးတော့ဒီကနေ့သင်ခန်းစာကဘာဖြစ်မယ်ထင်တယ်လဲစဉ်းစားကြည့်ပေါ့နော် Today our title is called Amber, the little yellowish-brown light. အဲ့တော့တာတို့သမီးတို့ Amber ဆိုတာကပယင်းနော်ပယင်းကြောက်ရှိတယ်ပယင်းရောင်ရှိတယ်အဲ့တော့ဒီမှာtraffic lights နဲ့ပတ်သက်ပြီးတော့ teacher တို့ကပယင်းရောင်เนาะမီးလုံးအဲ့ဒါကအဝါလည်းမဟုတ်ဘူး the little yellowish brown ဆိုတာအဝါဖန့်ဖန့်လေးလည်းရှိတယ်အညိုဘက်လည်းသူကနည်းနည်းပါးပါးလည်းပါတယ်ပေါ့နော်အဲ့တော့ဝါမလို့လို့ညိုမလို့လို့အဲ့ဒီဂျားတွေကအရောင်ပေါ့ဟုတ်ပြီနော် And today we will learn more about certain road signs and notices အဲ့တော့ဒီလမ်းပြဆိုင်းပုဒ်များနဲ့ဒီ notice စာများအကြောင်းကိုလည်းလေ့လာမယ် and we will read about traffic lights အဲ့တော့အချက်ပြမီးတွေအကြောင်းကိုလည်း teacher တို့ကလေ့လာကြည့်မယ်တဲ့ဟုတ်ပြီနော်အဲ့တော့ဒီ amber ရဲ့အရေးပါပုံဘယ်သူကသိတယ်လဲကားမောင်းတဲ့အခါကျရင်အစိမ်းဆိုရင်မောင်းလို့ရတယ်ပေါ့နော်အနီးဆိုရင်ရက်ရမှာပေါ့နော်အဲ့တော့အဝါကြတော့ဒီလိုမျိုးအဝါလို့လို့အညိုလို့လို့နော်ပယင်းရောင်လေးအလဲကားဆိုရင်ဘာဖြစ်မယ်ထင်တယ်လဲနော်နည်းနည်းစဉ်းစားထားပေါ့နော် Okay ဆက်လက်ပြီးတော့ကြည့်ကြစို့ Number 1 Reading Match the road signs with the instructions in the box အဲ့တော့ဒီမှာသားတို့သမီးတို့ကဒီလမ်းစီကန်းနှင့်ဆိုင်းပုဒ်များကိုနော်ရှင်တွဲပေးရမယ်ဒီ box ထဲကစကားလုံးလေးတွေနဲ့ဟုတ်ပြီနော်အဲ့တော့ဒီ sign board လေးတွေကိုလည်းကြည့်ဘာဖြစ်နိုင်မလဲပြီးတော့ဘယ်စကားလုံးဖြစ်နိုင်မလဲဆိုတာကိုဟာကိုစဉ်းစားပါနော် teacher ကဖတ်ပြပေးမယ်နော် No U-turn No U-turn ဆိုတာခါငယ်ကွေမကွေရ Stopဆိုတာရပ်ပါ No overtakingကြော်မတက်ရ No left turnဘယ်မကွေရ speed hump ဆိုတာကအရှိန်နဲ့မောင်းနှင်လာတဲ့အခါကျရင်အရှိမဘူးဒုံလေးတစ်ခုရှိတယ်တဲ့အဲ့ဒီဘူးဒုံလေးကဘာဖြစ်လို့လဲဆိုတော့ကြောင်းတို့လူကူးမြင်းကြားတွေရှိတဲ့နေရာမှာအဲ့လိုမျိုး speed hump လေးอ่ะတမင်ထားပေးတယ်နော် no entry မဝင်ရ maximum speed ဆိုတာအမြင့်ဆုံးမောင်းနှင်နိုင်တဲ့အမြန်နှုန်း pedestrian crossing ahead pedestrian ဆိုတာကလူတွေလမ်းလျှောက်တဲ့အခါเนาะအဲ့တော့လူကူမြင်းကြားရှိပါတယ်တဲ့ဟုတ်ပြီเนาะအဲ့တော့ဒီစကားလုံးတွေကိုအောက်ကဒီ sign board လေးတွေနဲ့သားတို့သမီးတို့ရှင်တွဲပေးပါပြီးတော့မှ teacher နဲ့အဖြေအတူတူတိုက်ကြည့်ပေးမယ်Let's check our answers for number 1 reading. Okay, so number 1, no overtaking. So if you see this sign with two cars side by side, it means no overtaking. No, Number 2, no entry.အဲ့တော့ဒီလိုမျိုး sign board လေးသားတို့သမီးတို့တွေ့တယ်ဆိုရင်မဝင်ရတဲ့ဒီဟာကတော့လွယ်ပါတယ် number 3 stop เนาะသူကတော့ရက်ကိုရရမယ် stop sign တွေ့တယ်ဆိုရင်ကားမောင်းသူတိုင်းရက်ကိုရရမယ်เนาะ number 4 no U-turn เนาะ no U-turn ကငယ်ကွေမကွေရဘူးတဲ့ဒီ sign board ကလေးကိုတွေ့ရင် number 5 speed hump
speed hump ခုန teacher ပြောသလိုအရှိန်နဲ့မောင်းလာတဲ့ခါကျရင်ဒီမှာ hump ဆိုတာကဒီလိုဘူတုံးလေးเนาะအရှိန်ကိုလျှော့စေခြင်းလို့เนาะ speed hump. Number 6 maximum speedဆိုတာအမြင့်ဆုံးမောင်းနှင်နိုင်တဲ့အမြန်နှုန်းဒီထဲမှာဆိုင်းဘုတ်က40လို့ပြထားတယ်เนาะ40ဆိုတော့သူ့ရဲ့เนาะအမြင့်ဆုံးမောင်းနိုင်တဲ့အမြန်နှုန်းကဘယ်လောက်ဖြစ်မလဲ40ပေါ့40 miles per hour ဒီကလို့အထဲမှာ60ဆိုရင်သူကအမြင့်ဆုံးမောင်းနှင်နိုင်တဲ့အမြန်နှုန်းက60ဖြစ်လိမ့်မယ်เนาะ Okay. Number 7 pedestrian crossing ahead ဒီလိုမျိုးလူနဲ့ဒီလိုမြင်းကြားလေးရှိတယ်ဆိုရင်အဲ့ဒါကအရှိမလူကူးမြင်းကြားရှိပါတယ်ဆိုတဲ့ sign board လေးပေါ့เนาะ Number 8 no left turn ဟုတ်ပြီเนาะအဲ့တော့ဘယ်မကွေ့ရဆိုတဲ့ sign board. Okay? I hope you got everything correct. Exercise 2. Match the pictures A to F with their instructions 1 to 6. So over here, you will see pictures. Here's A. So take a look at the picture and what do you think it is? And B, and C, and D, and E, and F. And you need to match them with their instructions from 1 to 6. For example, number 1, throw rubbish in the dustbin. So which picture shows someone throwing rubbish in the dustbin? So try to guess and write your answers on these blanks. Okay? အဲ့တော့သားတို့သမီးတို့ဒီ exercise 2မှာကြတော့ဒီ A to F เนาะဒီပုံလေးတွေကိုသိချာကြည့်ပြီးတော့ဒီသူ့ရဲ့ညွှန်ကြားချက်ပေါ့เนาะဒီလိုမျိုး1 to 6နဲ့ဘယ်ဟာကဘယ်အဖြေလဲဆိုတာကိုเนาะရှင်းတွဲပေးပါတဲ့เนาะဒီကွက်လက်လေးတွေပေါ်မှာ ABCD ကိုရေးပေးပါကိုဟာကိုစဉ်းစားပြီးလုပ်ပါပြီးတော့မှ teacher နဲ့အဖြေတိုက်ကြည့်ပေးမယ်เนาะ All right, so now let's check our answers. So for number 1, throw rubbish in the dustbin. It is E. Yes, can you see the picture? အဲ့တော့အမိုက်ပုံထဲကိုပစ်ပါတဲ့เนาะဟုတ်ပြီ And number 2, don't walk on the grass. So that is picture A. Can you see the picture A? That's right. It means မြက်ခင်းပြင်ပေါ်လမ်းမလျှောက်ပါနဲ့တဲ့เนาะ Don't walk on the grass. And number 3, slow down near the school. The picture is D. Can you see the picture D? Yes, that sign. ကျောင်းသားတွင်အရှိန်ကိုတဲ့လျှော့ပါတဲ့เนาะကျောင်းသားရောက်တဲ့အခါကျရင်ကားမောင်းတဲ့အခါကျရင်ဘာဆိုတော့လမ်းဖြတ်တဲ့ကျောင်းသူကျောင်းသားလေးတွေရှိတာကို Number 4, don't use your mobile phones while filling gas. So the answer is F. That's right. Can you see the picture? And that means ဒီလိုမျိုးဓာတ်ဆီတွေဖြည့်နေတဲ့เนาะအခါမှာဒီလက်ကင်စကားပြောတဲ့ဂျေနန်ဒီဖုန်းတွေကိုတဲ့အသုံးမပြုပါနဲ့တဲ့ဘာဖြစ်လို့လဲဆိုတော့ပောက်ကွဲနိုင်တယ်เนาะအဲ့ဒါကြောင့်အန္တရာယ်များလို့ Number 5, no smoking. So no smoking is B, right? You can see the picture. စိလိမတောက်ရတဲ့ Number 6, no food or drink. So no food or drink is C. You can see it from the picture. Hope you know. အစားတောက်မပြုရတဲ့เนาะအစားတောက်ကိုသူတို့ကခွင့်မပြုဘူးပေါ့ဒီနေရာမှာ Okay? I hope you got everything correct. 3A. Read the following story. Amber, the little yellowish-brown light. Amber, the yellowish-brown light, was feeling sad. She was thinking about her own job. She thought, my friends, green light and red light, have the best jobs. Everyone listens to green when he lights up and says, go. Everyone stops and stares at red when they see him. But nobody cares very much about me. One day, green and red argued about who had the better job. After a long quarrel, green lit up as bright as he could. Dodge, the truck, smiled at Green and began to move along. There was a car named Saloon,
moving behind Dodge. At that moment, Red turned his light on and lit up as bright as he could. Dodge stopped suddenly when he saw Red, and Saloon, following behind, crashed into Dodge. Amber was watching and became worried. She knew she had to do something. Immediately, she turned her light on and said, "Slow down." Amber was amazed to see that all the cars were slowing down. She told Red to light up, and Red did so. She was pleased to see that the cars stopped. Then she told Green to light up, and Green did so. One by one, the cars started to move slowly. Finally, she realized that all the traffic lights were important. From that day on, Amber was never sad again. အဲ့တော့အခုဒီချက်ကဗမာလိုဘာသာပြန်ပေးမယ်နော် Amber, the little yellowish-brown light. မီးဝါလေးပေါ့နော် Amber, the yellowish-brown light, was feeling sad. မီးဝါလေးဟာစိတ်မကောင်းဖြစ်နေတယ်တဲ့ She was thinking about her own job. သူမဟာသူမရဲ့အလုပ်အကြောင်းကိုစဉ်းစားနေတယ် She thought, my friends, green light and red light, have the best jobs. သူမစိတ်ထဲမှာထင်နေတာကသူ့ရဲ့တငယ်ချင်းများဖြစ်တဲ့မီးစိမ်းနဲ့မီးနီတို့ကပိုကောင်းတဲ့အလုပ်များရရှိထားတယ်လို့သူကထင်နေတာ Everyone listens to Green when he lights up and says, "Go." လူတိုင်းဟာမီးစိမ်းလင်းပြပြီးတော့နော်သွားလို့ပြောရင်နားထောင်ကြတယ်လို့သူကထင်နေကြတယ် Everyone stops and stares at Red when they see him. လူတိုင်းဟာမီနီကိုတွေ့ရင်လည်းရပ်ပြီးတော့သူ့ကိုစူးစိုက်ကြည့်ကြပါတယ်တဲ့ But nobody cares very much about me. ကျမကိုတော့တဲ့လူတွေကတိတ်ခယူးမဆိုင်ကြပါဘူးတဲ့အဲ့တော့သူကစိတ်မကောင်းဖြစ်နေတာပေါ့နော်ဒီမီဝါလေးက One day, Green and Red argued about who had the better job. တနေ့မှာတော့ဒီမီးစိမ်းနဲ့မီးနီတို့ဟာဘယ်သူအလုပ်ကပိုကောင်းတယ်ဆိုတာကိုနော်တယောက်နဲ့တယောက်ညှင်းခုန်နေကြတယ်တဲ့ After a long quarrel, Green lit up as bright as he could. အကြာကြီးညှင်းခုန်ပြီးတဲ့အခါမှာဒီမီးစိမ်းဟာအတတ်နိုင်ဆုံးအလင်းကိုတဲ့တောက်ပြလိုက်တယ်တဲ့ Dodge, the truck, smiled at Green and began to move along. အဲ့တော့ Dodge ဆိုတဲ့ဒီ truck ကားကမီးစိမ်းကိုပြုံးပြပြီးတော့စတင်လှုပ်ရှားမောင်းထွက်ခဲ့ပါတယ်တဲ့ There was a car named Saloon moving behind Dodge. Saloon ဆိုတဲ့နော်ကားတစ်စီးဟာ Dodge ရဲ့နောက်ကနေပါလာပါတယ်တဲ့ At that moment, Red turned his light on and lit up as bright as he could. အဲ့ဒီအချိန်မှာမီနီဟာအလင်းပြလိုက်ပြီးတော့လင်းနိုင်သလောက်ကိုလင်းအောင်တောက်ပြလင်းပြခဲ့ပါတယ်တဲ့ Dodge stopped suddenly when he saw Red. အဲ့တော့ Dodge ဟာဒီမီနီကိုတွေ့တာနဲ့ချက်ချင်းရုတ်တရက်ကိုရပ်လိုက်ပါတယ်တဲ့ And Saloon, following behind, crashed into Dodge. အဲ့တော့နောက်ကလိုက်နေတဲ့ Saloon ဟာ Dodge ကိုနောက်ကနေဘုံဆိုပြီးတော့ဝင်တိုက်မိပါတယ်တဲ့ Amber was watching and became worried. အဲ့တော့မီးဝါလေးဟာကြည့်နေပြီးတော့စိတ်တွေကပူလာပါတယ်တဲ့ She knew she had to do something. သူမဟာတခုခုလုပ်ရမယ်ဆိုတာကိုသူသိလိုက်တယ်တဲ့ Immediately, she turned her light on and said, "Slow down." သူမဟာချက်ချင်းပဲသူမရဲ့မီးကိုလင်းစေလိုက်ပြီးတော့အရှိန်လျှော့ပါလို့ပြောလိုက်တယ်တဲ့ Amber was amazed to see that all the cars were slowing down. အဲ့တော့ကားတွေအားလုံးဟာအရှိန်ကိုလျှော့လိုက်တာကိုကြည့်ပြီးတော့သူမဟာအံ့ဩနေတယ် She told Red to light up and Red did so. သူမဟာမီနီကိုလင်းစေဖို့နော်သူကပြောလိုက်တဲ့အခါမှာမီနီကအဲ့ဒီတိုင်းကိုသူလုပ်ခဲ့ပါတယ်တဲ့ She was pleased to see
that the cars stopped. အဲ့တော့ကားတွေကအကုန်ရပ်သွားတာကိုကြည့်ပြီးတော့သူမကျေနပ်နေမိတယ် Then she told Green to light up and Green did so. ပြီးတော့သူမကမီးစိမ်းကိုလင်းစေဖို့နော်ပြောလိုက်တဲ့အခါမှာမီးစိမ်းကလည်းအဲ့တိုင်းကိုလှုပ်ခဲ့တယ်တဲ့ One by one, the cars started to move slowly. ကားတွေဟာတစည်းချင်းနော်စတင်ပြီးတော့ဖြည်းဖြည်းရွေ့ရှားလာပါတယ်တဲ့ Finally, she realized that all the traffic lights were important. အဲ့တော့အလုံးသောလမ်းပြအချက်ပြမီးတွေဟာအရေးကြီးကြောင်းကိုသူမကသိရှိလာပါတယ်တဲ့ From that day on, Amber was never sad again. အဲ့ဒီနေ့ကစပြီးတော့မိဝါလေးဟာဘယ်တော့မှစိတ်မကောင်းမဖြစ်တော့ပါတဲ့ Okay, now 3B. Match the color of the light with its instruction. အဲ့တော့ဒီမှာသားတို့သူ့ရဲ့ဒီမီးအရောင်နဲ့ညွှန်ကြားချက်များကိုတဲ့ပေါင်းစပ်ပေးပါတဲ့ဟုတ်ပြီနော်အဲ့တော့ပထမဦးဆုံးဒီ box ထဲမှာ go ဘယ်အရောင်က go stop ဘယ်အရောင်က stop now slow down ဟုတ်ပြီနော်ဘယ်အရောင်က slow down ဆိုတော့ slow down ဆိုတာအရှိန်လျှော့ပါ stop ဆိုတာရပ်ပါ go ဆိုတာသွားပါဒါကတော့လွယ်ပါတယ်နော်ကိုယ့်ကိုလုပ်ကြည့်ပါ All right, now let's check our answers. For 3B, number 1, the red light means stop. Very good. And number 2, the yellow light means slow down. And number 3, the green light means go. Hope you know. And a meaning di yapa, mi wa di shane shoba, mi asain di twa nain ba di lo pyo ra no. 3C. Complete each sentence below with an appropriate word. So, there are 5 sentences from 1 to 5 and try to see if you can fill in the blanks by yourself and we will check our answers together, okay? You can look back at the story. အဲ့တော့ဒီမှာသားတို့သမီးတို့နော်တင့်တော်တဲ့စကားလုံးနဲ့နော်ဒီကွက်လက်လေးတွေကိုဖြည့်ပေးပါကိုဟာကိုနားလည်အောင်ဖတ်ပါပြီးခဲ့တဲ့ story reading ကိုပြန်ပြီးတော့ကြည့်လို့လည်းရပါတယ်ပြီးတော့မှ teacher နဲ့ပြန်ပြီးတော့အဖြေတိုက်ကြည့်ပေးမယ်နော် Okay, now let's check our answers for 3C. Number 1. Amber thought that nobody cared very much about her. အဲ့တော့မိဝါဟာသူမကိုဘယ်သူမှဂရုမစိုက်ဘူးလို့ထင်တာ Number 2. When traffic lights are red, cars must stop. အဲ့တော့မီးနေတဲ့အခါမှာကားများကနော်ရက်ကိုရပ်ရမယ်တဲ့ဟုတ်ပြီနော် Number 3. There was a quarrel about their jobs between green and red. အဲ့တော့မီးစိမ်းနဲ့မီးနီသူတို့ရဲ့အလုပ်နဲ့ပတ်သက်ပြီးတော့ညှင်းခုန်မှုဖြစ်ခဲ့တယ်တဲ့ဟုတ်ပြီနော် quarrel ဆိုတာကညှင်းခုန်မှု Number 4. Amber became worried when she saw Saloon crash into Dodge. အဲ့တော့ Dodge ကိုနော် Saloon ကဝင်တိုက်တာတွေ့ပြီးတဲ့အခါမိဝါကပူပန်လာတယ်တဲ့နော် worried ဆိုတာပူပန်လာတာစိတ်ပူလာတာ Number 5. Amber realized that she was as important as green and red. အဲ့တော့မိဝါဟာသူမသည်မီးစိမ်းမီးနီတို့နဲ့အလားတူအရေးပါကြောင်းသိရှိလာပါတယ်တဲ့ Okay, I hope you got everything correct. 3D. Read the passage again and answer the following questions. Okay, so these are comprehension questions, which means you have to go back to the reading, try to find the answers. Okay, I would suggest that you underline the key words in each of the questions. အဲ့တော့သားတို့သမီးတို့ဒီဟာက comprehension questions ဖြစ်တဲ့အတွက်နော်ပြီးခဲ့တဲ့ reading ကိုပြန်ကြည့်ပါအဲ့တော့ reading ကိုမကြည့်ခင်မှာဒီမေးခွန်းတစ်ခုစီရဲ့ keywords အရေးကြီးသောစကားလုံးတွေကို line တိုင်းရင်ပို့ပြီးတော့အဖြေရှာတာလွယ်တယ်ဥပမာဘာကိုမေးထားတာလဲဆိုတာသိမှကိုကအဖြေကိုရှာလို့ရမယ်เนาะအဲ့တော့ number 1 teacher ဒါမေးခွန်းလေးတွေကိုရှင်းပြပေးမယ် number 1
What are the colors of the traffic lights เนาะအဲ့တော့ဒီမှာ keywords က colors ပြီးတော့ traffic lights သူကမိကုံကဗာမိထားလဲဆိုတော့ဒီလမ်းပြအချက်ပြမီးရဲ့အယောင်တွေကဘာတွေပါလဲတဲ့เนาะသူ့အယောင်တွေကဘာတွေလဲတဲ့ဟုတ်ပြီเนาะ Number 2 How was Amber feeling at the beginning of the story အဲ့တော့သူရဲ့ keywords က Amber feeling and beginning of the story အဲ့တော့မိကုံမေးထားတာကဒီဇလန်ရဲ့အစမှာမိဝါလေးဟာဘယ်လိုခံစားနေရပါသလဲတဲ့ How was she feeling เนาะ Number 3 What did Dodge do when he saw red? Okay, so the keywords are Dodge and red. What did he do? Hope you know. အဲ့တော့ဒီ mini ကိုတွေ့တဲ့အခါ Dodge ကဘာလုပ်လိုက်သလဲတဲ့အဲ့တော့အဲ့ဒီ reading ထဲမှာပြန်ရှာကြည့်ပါ Number 4 Who crashed into Dodge? Okay, so the keywords are who and then crashed and then Dodge. အဲ့တော့ဘယ်သူက Dodge ကိုဝင်တိုက်တာလဲတဲ့เนาะအဲ့ဒါအဖြေပြန်ရှာကြည့်လိုက်ပါ Number 5 What must cars do when Amber turns her light on အဲ့တော့ဒီမှာက Amber lights on and cars ဟုတ်ပြီเนาะအဲ့တော့ do ပေါ့เนาะသူ့ရဲ့ keywords တွေဆိုတော့အဲ့တော့သူ့ရဲ့ဘာကိုမေးထားတာလဲဆိုတော့ဒီမိဝါလေးဟာသူ့ရဲ့မိကိုလင်းပြရင်ကားတွေကဘာလုပ်ရမှာလဲတဲ့เนาะ What must cars do ဘာလုပ်ရမလဲဒီကားတွေက Number 6 Do you think Amber's job is important? Why not? ဟုတ်ပြီเนาะအဲ့တော့ important ဆိုတာကအရေးကြီးတယ်เนาะအရေးကြီးတယ်လို့ထင်သလားတဲ့ဒီမိဝါလေးရဲ့အလုပ်ကိုเนาะသားတို့သမီးတို့ကအရေးကြီးတယ်လို့ထင်သလားတဲ့ထင်နေဆိုရင်ဘာကြောင့်လဲเนาะမထင်ဘူးဆိုရင်လဲ why not เนาะဘာကြောင့်เนาะဘယ်အတွက်ကြောင့်အရေးမကြီးတာလဲဆိုတာကိုပြောပြဖို့လိုတယ် Okay အဲ့တော့ကိုယ့်အရင်ဆုံးလုပ်ကြည့်ပါပြီးတော့မှ teacher နဲ့အဖြေတိုက်ကြည့်ပေးမယ် Now let's check our answers. So number 1, the colors of the traffic lights are red, amber, and green. Okay? Did you all get that correct? Excellent. အဲ့တော့ဒီလမ်းပြအချက်ပြမီးရဲ့အယောင်များကအနီးအဝါနဲ့အစိမ်းတို့ဖြစ်ပါတယ် Number 2, Amber was feeling sad at the beginning of the story. ဟုတ်ပြီနော်အဲ့တော့ဇလန်အစမှာမိဝါဟာစိတ်မကောင်းဖြစ်နေပါတယ် Number 3, Dodge stopped suddenly when he saw red. ဟုတ်ပြီနော်အဲ့တော့ Number 3က Dodge ကမီနီကိုတွေ့တဲ့အခါရုတ်တရက်ကြီးသူကရက်လိုက်ပါတယ်တဲ့ Number 4, Saloon crashed into Dodge. ဟုတ်ပြီနော်အဲ့တော့ဒီ Dodge ကို Saloon ကဝင်တိုက်တာနော်ဘယ်သူကဝင်တိုက်လဲဆို Saloon. Okay? Number 5, Cars must slow down when Amber turns her light on. Okay? အဲ့တော့ဒီကားတွေကဘာလုပ်ရမလဲဆိုတော့မိဝါကသူ့ရဲ့မိကိုလင်းပြလိုက်တဲ့အခါဆိုရင်ကားတွေကအရှိန်ကိုလျှော့ရပါမယ်ဟုတ်ပြီနော်ဆိုတော့အရှိန်လျှော့ရမှာ Okay? အဲ့တော့ number 6ကတော့ it's up to you သားတို့သမီးတို့အရေးကြီးတယ်ဆိုရင်လည်းဘာကြောင့်အရေးကြီးတယ်เนาะဒီမိဝါလေးရဲ့အလုပ်ကအရေးမကြီးဘူးဆိုရင်လည်းဘာကြောင့်အရေးမကြီးဘူးလဲဆိုတာကိုဟာကိုရေးပေးပါ Okay? All right, everyone, we're at the end of our lesson now. So thank you and see you again. Stay safe, everyone. Bye-bye.